ARA တိုင်းမော်လမြိုင်ကျောမြို့နယ်ကပင်လယ်ကြားဖောက်လုပ်ငန်းရှင်တွေလုပ်ငန်းလုပ်ကိုင်ခွင့်ရဖို့စစ်ကောင်စီတပ်ကိုတိမ့်ဆဲချီပေးနေရတယ်လို့ပင်လယ်ကြားဖောက်လုပ်ငန်းရှင်တွေကပြောပါတယ်။စစ်တပ်ကပင်လယ်ကြားဖောက်လုပ်ငန်းတွေကိုစစ်ဆေးနေပြီးငါးဖန်ခွင့်ရဖို့အထက်ကိုတင်ပြရမယ်လို့ဆိုကာကြားဖောက်လုပ်ငန်းရှင်တွေတယောက်ကိုကျပ်သိန်း40အထိတောင်းယူနေတာလို့လုပ်ငန်းရှင်တယောက်ကပြောပါတယ်။အဲ့ဒီပင်လယ်ကြားဖောက်လုပ်ငန်းကိုအရင်ကကြားဖောက်လုပ်ငန်းရှင်တယောက်အနေနဲ့ကြားဖောက်6ဖောက်ကနေ10ဖောက်အထိလုပ်ကိုင်ကြတာဖြစ်ပြီးလက်ရှိစစ်ကောင်စီတပ်ကိုငွေအဆမတန်ပေးရတာလုံသားကဈေးတက်တာနဲ့တခြားအထွေထွေကုန်ကြမ်းဈေးတွေတက်နေတာကြောင့်ရှော့ချလုပ်ကိုင်မှုပြင်ဆင်နေတယ်လို့နောက်ထပ်လုပ်ငန်းရှင်တို့ကပြောပါရခင်ဗျာ။